ตั้งพอนี้ก็มันมาเนี่ยนี่กังจาบาดละใส่ด้วยเทมาก็ปลุกขันซาเลยวันนี้จีนี่เลยชีจามีลีหลังจีนี่เลยชีจามีเนาะใส่พี่ซีรายเลยชีมีปูบันดาเลยชีมีจะมารู้นี่จะดูว่าด้วยเจ้าเนี่ยเด็กอะแค่แค่รีใส่ข้อมือเลยฮะแต่นี่แต่นี่ ปูบรอมียาปลาลาเรโซวาลาเรแต่ช่วงยาเรียกเราจะมารู้กูได้คันซาดามิวบ่เข้าป่าวตัวตอนยาเลยเบจะมารู้ดีซาเรต้าวยาเรพิอาเคจีซูโรจับอีชันสวนนี้ทั้งใจยาเรดับิเมจะมารู้เย่ตัวจีนี่ก็มันมาดีพี่ในเชนดีเนื้อเชนดี เดี๋ยวเข้าเวรหนักมิวมิวกูคันซาเลยเข้ามาไปรู้ไปยกไปใส่ยามาอสิมปีบาลีสิจะมารู้ดุรีเอ็มแต่มาเววันนี้จะมาเลยจะมารู้สิ่งที่เทมาลีละเพราะพี่ซีนี่จะมาเวแต่ช่วงนี้กูมันมาดีกันเลยพันเทมาเทท่าเด็กประสันวีเท่าอยู่รู้เลยเมีย โอ้มันเนี่ยซอยตัดแต่งสียาเลยนี่ปูจีเทมาตัดแต่งสียาเลยกูเลยอยากเด็กคานิลีมาอีทีเอ็มเทมาเป็นสัมชีรู้เก้กูไปสิบเป็นมันจะมาไปพิบารีจะมารู้อ้าลูกค่ะตะลีเทซีบรอตะคีเทตัวนี้จะเลยนี่กูมันมาเลยพิบารีแต่เจ้าจะมารู้ค่ะกูเชิงมาเดียวกูเดียวปูบรอเศร้าเศร้าผู้เรา ลูลาเร่จะมารู้ก้าวสูดเศร้าเศร้าปีไหนนะรอสูดดาวเชนพิเดสูดดาวเชนปีเนาะจะเนี่ยนีลาเนี่ยโอพิอาคิงอาพอพิอาลูจะมารู้เซเลปีรอมีมีมาชีเรียเรียววิงาจีอาบิสกาบโยจีเดี๋ยวใครอยากได้ตัวเรโกกูมาจีอาพิจะมารู้เซเลปีรอเศร้าเศร้ามือเรียมิวมิวโกลงในจามาพิบารีแต่เจ้าซาลันเซียเล่พิซีมูริคาเร่ สิเป็นมันวันไหนมูรีขยันเลยแต่เจ้าจะมาเชื่อว่าลิซเนคุ้มยาวต่อซาลันอ่ะไปเงี้ยงาหูพัชเน่ปีรอไปเงี้ยเซตเน่งาหาสุ่ยเลยจุดดูเว็บเพื่อเอ้ตัวที่ซาลันโก้พับปีเรียกมาเตียต้องคุ้มยาวต่อซาลันโก้จะมาเซบรอพัดว่ามาเม่ซาลันเซียก็ตัวยาวิ่งเงี้ยงูตัวแบบเยอะเลยสุ่ยโอ้งาวิ่งเงี้ยเต็มที่เป็นเจ้า ยุ่งไงตอนนี้ง่าเทมาเป็นเจ้าไม่ยังมาว่าสิตอนนี้พี่อาคิงก็มีเรื่องเล่นนี่ล่ะง่ากูเกิดในนมดอกเชงง่ากูเกิดดอกพี่อาคิงจีจูโรกูง่าชิมวันทอมนาพี่อยากเลี้ยงตัวที่พี่อาต้องคุ้มยาตัวสารละไปเงี้ยติดกันนี่พี่ล่ะเลี้ยวเลยเสพพัชเน่โอ้ง่าวิ่งยิ่งทาราพี่อาก้องจีไปล่ะ ง่ายที่มาชิมยาตัวตั้งเช่นนั้นมาดูกูกางจีไปจ้าล่ะโอ้ง่าวิ่งยิ่งทาราพี่อาก้องจีไปล่ะเจสุรอปังกูไม่มีเลยนี่ตีอพยพลงส่งดูกูเพื่อลุยตีนายโยกาชิมยาดูกูเลยเปล่าสิรมีตีอัตตะกูเพื่อซีจินเฮกายุยยุยเจสุรอกิยูนารมยานี่ตีกางกูไปยัดรมี ดิโลเชนีนี่สุวรรณีเดสิงคโปร์นี่เดซาลันซียากาเลตุสัยเทมามันยิงว่าเปล่าได้ไหมตุยวิญญาณตุนโนโซเลยโอ้งาวิญญาณพยายามตะเคียงงูมีอะไรเลียนนี่บ้างงาโกเกตินอมุดอเชงงาโกเกิดอพยายามตะเคียงเจสุรอกงาชิมวันเมงงาเอเทมาชิดมีอะไรด้วยฮะแต่เชนอนามาโรโกกางจีเปเมโอ้งาวิญญาณ ทาราพี่เอเจสุรอปังโกมันไม่เน่เอาเดี๋ยวดีนี่เลยจะมารู้เช่นจะมารู้เดียวเช่นสิเลยกูยังวิ่งยิงงูนู้นโซย่าเอาจะมารู้ยังเช่นเช่นเลยวิ่งยิงงูเลยนู้นโซจีอาพีพี่อาตะเคียงโกเช่นนี้ขัดเต็มเต็มมาเสร็จเจสุรอโกชิมาบุยันพี่ป่าเลยยันนี่ดูดูว่าสุปังสุดังเจสีเซงโกซาเต็มบุยันจะมารู้สุดังเหี้ยสักกันนั่นจะมาสู้ กางเงินบนนั้นชีรอมุดอพาพยาตัดมีเรศในลมยาดีกุเรศชีมาลันทายาชีเด
ตาตมิโรมะเหงวดาสิทธิ์เป็นมานาสิทธิ์ผีซีดาซูยิงปูบันนาเรอาลุงกูกรอมเย็นดงบาเรซาลันเซียดีเตยสิทธิ์วิญญ์กูนูซอตะเกดูยะนี่ตาตมิจโนจมารุดีมิมิเรสิทธิ์นะลุงเมียอาโอทารัพยาโกญ่อลิ้นจาลอลุนูซอจาบาอี อภพยาธิเกกงจีซูรอดิอภพยาธิเกกงดอรุโกชีมวนมาอิโอ้งาวิญญ์ทารัพยาโกกงจีไปหลองาอิเทมาชีเมียโตตันชินโนนามะโรกงจีไปหลอภพยาธิเกกูรุโกชีมวนมาเรกูรุโกกงจีไปบาเรกูรุติจีเมตโตมุโดพยาอนันตะตะโกศี อารมณ์สงบตื่นอยู่อารมณ์สงบตั้งนั่งดอมุดอตาตมิโรนี่ตู้อเซมเยชีดอมุดอพยาพิจังโกตาตมิโรดิชิมวันจาบาอีตาตมิโรเยวุ่นเยี่ยมยาเทกันนี่เป็นกุรอโกโกเกจาบาเรกุรอดิชิมวันเชิงกงพิจิงโกคันไทยดอมุดอตสุดที่ดอพยาคิมพิจดอมุบาเรนามารอดิกบ้าเสสเป็นจีบีมิงลาชิบาซีดอพยาคิ ยินดีอย่างนี้ตามมีเรื่องสุดบางสุดดังเช่นซีซันก็กระเช้นอุ้งสาวรำบ้าตามมีเรื่องที่นั่งลงตามยาบาลเย่วิญญาณเทกันในสิบปัจจุบันก็รักกูชิมวันไหนบ่ก็รักพี่รำบ่ต้องเจือรักกูยี่ด้วยเย่กางจีเป็นไหนตัวตุเรียพี่พ่อเสร็จแล้วมาซาลำบ้าอีซิวสุดดังเช่นซีซันสามเลสองเยซูคริสต์พยาอีนามารำยันไหนสุดดังสักกะ อันนั้นจะมาเรียกพ่อพี่อามีจะมารู้ประเด็นยาอ้าลุดูดกว่าชิมวันที่สูบุญยาด้วยมิมิเรย์ใส่วิญญาณกูโน้ตบุแต่เช่นมันเนี่ยต้องจะคุณเนี่ยพี่เด้กูวิญญาณกูโน้ตจูโอ้งาวิญญาณงาวิญญาณโน้คุณอาทุกสันจูซาเวชีโตโอ้เต็มพี่อยากกางเกงตัวยาวเลย ยาอย่างช่วยตะลุพูอดูดูว่าที่โซจ้าบาโซ Yeah.
ဖျားခင်ကကဘာဦးကလူကိုဖန်ဆင်းတဲ့အခါမှာကျွန်တော်အလုံးသိကြတယ်မြေမှုန့်ကနေမြေကြီးကနေဖန်ဆင်းတယ်ကဘာဦးကျန်ခန်းကြီးနှစ်အငယ်ခုနှစ်မှာဆိုရင်သူနောက်ထရရှင်ဖျားခင်ကြီးမြေမှုန့်ပြင်လူကိုဖန်ဆင်း၍သူ၏နှာခေါင်းကျဲသို့စီဝအသက်ကိုမှုတ်တော်မူလင်းလူသည်အသက်ရှင်တော်တော်ဖြစ်တယ်အလူကိုဖျားခင်ရုပ်ခန္ဓာကိုမြေမှုန့်ကဖန်ဆင်းတယ်ပြီးတော့မှလူရဲ့နှာခေါင်းတွေစီဝအသက်နော်ဝိညာဉ်မှုတ်တွင်လိုက်တဲ့အခါလူကအသက်ရှင်တဲ့တရားဖြစ်လာတယ်။နောက်ပြီးတော့ဘောဂျန်တုံးနေစစ်တဲ့ကိုကြည့်တဲ့အခါမှာဘုရားခင်ကလူကိုကြီးစွာသောအိတ်ချင်းပြီးအိတ်ပြီးတော့မှနာညွတ်ချောင်းထုတ်ပြီးတော့လူမင်းမကိုဖန်ဆင်းခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဒါဘုရားခင်ကလူကိုဖန်ဆင်းတဲ့အခါမှာကျွန်တော်နားလည်ရမှာကမြေမှုန့်ဖြင့်ရုပ်ခန္ဓာကိုယ်ကြီးကိုဖန်ဆင်းတယ်။ဒါလူဟာဒီချိန်ကနေဖျားသွင်းထားတဲ့ဝိညာဉ်ထွက်သွားရင်ဒီရုပ်ခန္ဓာကိုယ်ကမြေကြီးရလာလို့မြေကြီးထဲမှာကျွန်တော်မြုပ်နာတင်းကျလိုက်တယ်။ဒါကြောင့်လူမှာမြေကြီးနဲ့ပြုပြင်ထားတဲ့ရုပ်ခန္ဓာကိုယ်ကတော့မြေသားဖြစ်တော့ကြောင့်ဖျားလိုက်ကြည့်တယ်။မင်းတို့ကမြေသားဖြစ်တာမြေမှုန့်ကဖန်ဆင်းတာဖျားသိလို့တဲ့မြေဦးရစရာကွဲလဲတယ်ပြက်လွဲတယ်နော်ဟိုတိတ်မခံခံဘူးဒီရုပ်ခန္ဓာကတော့တိတ်မခံခံဘူးဒါပေမဲ့အဲ့ဒီအထင်းမှရှိတဲ့ဝိညာဉ်ကအမတားမှခံခံတယ်မြင်းမြတ်ဒါဆရာဆရာကသူ့ဝိညာဉ်ကိုသူအားပေးတယ်ငါဝိညာဉ်သရဖျားကိုကောင်းကြီးပေးလို့ဖန်ဆင်းရှင်ဘုရားသခင်ကောင်းကြီးပေးခဲ့တယ်ဒီဝိညာဉ်ကလည်းကျွန်တော်တို့ကိုတမချားတဲ့အထင်းမှတော့အတွင်းတူလို့ပြောတာပေါ့နော်ဟိုရုပ်ခန္ဓာကိုယ်ကတော့တဖြည်းဖြည်းအခုကျွန်တော်အသက်ကြီး80နှစ်လောက်ဆိုပြီးနေပြီလာတယ်။နောက်တော့အရေးတွန်လာမယ်မျက်စိမှုန်လာမယ်။နောက်ကြရုပ်ခန္ဓာကိုယ်ကတဖြည်းဖြည်းယူရင်းပြဆရာအတွင်းရတယ်။အတွင်းလူဆရာဝိညာဉ်လူကိုလည်းပြောခြင်းဖြစ်တယ်။အတွင်းလူကတော့ဖျားနဲ့သွားရင်တနည်းတခြားတုတ်တဲ့ခံခံတယ်။ဒါရှင်ဘောလူကသူအသက်ကြီးလာတဲ့အခါမှာတချို့ကပြောရှင်ဘောလူကျန်မာရေးချွတ်တယ်လေ။ယောဂါရှိတယ်လို့ပြောကြတယ်။မျက်စိမှုန်တယ်လို့လည်းပြောကြတယ်။နောက်ရှင်ဘောလုံးကဘာပြောလဲဆိုနှစ်ကောကိုရင်းလေးအဝါရစာဒုတိယဆိုခန်းကြီးလေးအငယ်၁၆မှာရုပ်ခန္ဓာကအမြည်ကြီးဖြစ်တော့ကြောင်းအာရျော့စရာလေးဖြစ်တတ်တယ်စိတ်ပျက်စရာလေးဖြစ်တတ်တယ်အဲ့ဒါကတော့အားပေးတယ်သူကြောင့်မာတို့ဒီအားလို့စိတ်ပျက်ခြင်းနဲ့ကင်းလို့ကြတယ်မတရားဒီအောင်စင်ခြင်းနဲ့အားလို့စိတ်ပျက်ခြင်းကင်းတယ်မာတို့ပြင်လူဒီဖောက်ပြန်ပျက်စီးခြင်းတော့ရောက်တော့တယ်အပြင်ပါလူကတော့ဖောက်ပြန်ပျက်စီးနိုင်တယ်လက်ဖြူငငယ်တော့ကတော့ကျွန်တော်တို့ကတော့ဟိုအသားရည်ကောင်းတယ်မျက်စိကောင်းအားကောင်းတယ်သွားအားကောင်းတယ်ကြက်မာတယ်သွားလာနေတယ်အဲ့ဒါလည်းကြီးလာရင်နည်းနည်းလေးပြင်ပလူတွေကဖောက်ပြန်လာတယ်ပျက်စီးလာတယ်ဒါပေရှင်မို့လို့အတွင်းလူမှုကတစ်နေ့ထက်တစ်နေ့ပြုပြင်မျိုးခံရတယ်ဒီဝိညာဉ်ကတော့နော်ဒါခရစ်တော်နဲ့ရင်းကျက်လာတဲ့အချိန်မှာဝိညာဉ်အားရှိလာရင်ဒီအတွင်းရုပ်ခန္ဓာကိုလည်းကြက်မာခြင်းဖြစ်လာတယ်စိတ်လည်းချမ်းသာခြင်းဖြစ်လာတယ်ဒီအတွင်းလူကတနည်းတရားပြည့်ပြည့်ပြည့်အရေးကြီးတယ်။ဒီအတွင်းလူရဲ့ပြည့်ပြည့်ကြီးရတယ်အစာနှစ်ခေါက်တော်ပဲ။ရုပ်အစာကတော့စားစရာတောက်စရာအားစေးတွေလူဝဲသုံးဆောင်ကြမယ်။အတွင်းရဲ့ဝိညာဉ်ခံခံမှုကတော့ဘုရားသခင်နှစ်ခေါက်တော်မှုရတဲ့သခင်ဘုရားပြောတယ်လူဒီမှုအဖြစ်ပဲအသက်မွေးရတာမဟုတ်ဘုရားသခင်မိန့်တော်မူတဲ့အဖြစ်အသက်မွေးရတယ်။ဘုရားသခင်မိန့်တဲ့နှစ်ခေါက်တော်ကိုအမြဲနဲ့ဖတ်ရင်စားစရာပြောတယ်လို့တရားတော်ကိုနဲ့မွေးလာတဲ့အခါမှာကြီးစွာသောညင်သက်ခြင်းညင်မှုခြင်းရှိတယ်သူတို့ကစိတ်ပျက်စရာအကြောင်းမရှိဘူးတရားတော်ကအကျဝိညာဉ်အစာဖြစ်တယ်တရားတော်နဲ့မွေးလို့ရင်ကြီးစွာသောညင်မှုခြင်းပေတုဆိုဘလောက်ညင်မှုလဲဆိုမနေ့ကသူတတ်တယ်မယ်အိပ်ပြောလိုက်တာမနေ့ကနှိုးရတယ်နောက်ကျွန်တော်တခါလေဟိုဥပမာလေးထွက်ရောဆိုရင်လက်နဲ့ကန်နေရှိတယ်ဟိုမီးရှို့ရရက်စကန်မှာကျွန်တော်တဲရတယ်မီးရှို့ရတာမီးရအကုန်မကျွန်တော်မသိဘူးအိပ်ပြောနေတာနော်ဖျားခင်ချစ်တဲ့လူကကြီးစွာသောညီမှုချင်းရှိတယ်။အကြောင်းရှိတယ်ငယ်၁၈ရောက်လာတယ်အကြောင်းမူကမျက်ပေါက်နဲ့ထင်ရှားသောအရာတို့သည်ခဏသာတူ၍မထင်ရှားသောအရာတို့သည်အစီအမဲတည်ကြောင်းငါတို့သည်ထောက်လျက်မျက်ပေါက်မှာမြင်ရတဲ့အရာထင်ရှားတဲ့အသင်္ခါရခဏဝတည်တယ်။ကျပြန်ကြည့်ဟိုတော့ဘယင်းစနစ်ပြတ်သွားတယ်။တေဥဆာမင်းစနစ်ပြတ်သွားတယ်။ကွန်မြူနစ်စနစ်ကျဆင်းသွားတယ်။နော်လူမျိုးဝါဒကျဆင်းသွားတယ်။တခုတစ်ခုစနစ်တွေပြောင်းနေတယ်ဒါလောကမှာရှိတဲ့အရာတွေခဏပြတ်ပြီးတော့ထာဝရကာလကတော့ဘယ်တော့မှမပြတ်ဘူး။ဒါနားလေတဲ့ခါမှာကျွန်တော်ဘာလုပ်တယ်လဲဝိညာဉ်ကိုတိဆောက်တယ်။ဝိညာဉ်ဘာလို့ညှို့ငယ်ခြင်းရှိတယ်လဲဒါဝိပ္ပိလို့ဘုရားကိုမျှော်လင့်ပါ။စ
ဒီဝိညာဉ်ကဖရာကိုမျှော်လင့်မှအားရှိမယ်။လောကရဲ့အရာတွေကိုမျှော်ကြည့်လိုက်ရင်တော့စိတ်ပျက်စရာ၊အားလျော်စရာ၊စိတ်ဓာတ်ကျစရာ၊မုန်းတီးစရာ၊ရုန်ရှားစရာ၊အပြစ်တင်စရာတွေနဲ့ပြည့်နေပါပဲ။ဖရာကိုမျှော်ကြည့်လိုက်ရင်ဒီဝိညာဉ်ကကိုယ်အားနဲ့ပြည့်ပဲ။ဒါကြောင့်ကျွန်တော်ဘာလို့တင်လဲဆိုတော့ငါတို့ဒီသင်ရှားသောအရာတွေကိုမကြည့်မှတ်ပဲ။မသင်ရှားသောအရာတွေကိုကြည့်မှတ်က
တိုင်းပြည်မှာအုတ်ချုံမင်းလဲဆိုလင်းနေရှင်းနေဒါခဏပဲကျွန်တော်လည်းခဏပဲဘာမှထားမလို့မတည်ဘူးလောကအရာအဲ့တော့ကြည့်မှတ်တဲ့ခါမှာတဲ့ယခုခဏအဲ့ဒါကိုမြင်တဲ့ခါမှာစိတ်တမကြဘဲနဲ့ယခုခဏခံရတဲ့ပော့ပါသောရှင်ရဲ့ဒုက္ခသည်ရှင်ရဲ့ဒုက္ခလည်းပော့ပါတဲ့ဒုက္ခရှင်ဘောလို့ကဒုက္ခတွေထဲမှာဒါကလေးကျွန်တော်ညီရအားလုံးလေးလံလိုက်တာပြန်မလိုက်တာသူများတွေမကြင်ငါပဲကြင်ွားတယ်မရလခံရလို့မရှိဘူးအရှင်ဘုရားအဲ့ဒီဒုက္ခသူ့မနေ့မှတတ်တော်မယ်အမျိုးမျိုးအမှုကြီးစီချစ်ခံရတယ်ခင်နဲ့ပောက်ခံရတယ်အတ္တရေပြက်ခံရတယ်သူဘာပြောလဲစိခဏခံရ၍ဒါခဏပဲပော့ပါတဲ့ဆင်းရဲဒုက္ခထဲတဲ့အတိုင်းတည်းအလွန်ကြီးမြတ်သောနိစ္စထာရဘုံတွေကိုဘုရားခင်ကကျွန်တော်တို့ဖြစ်စေတယ်ဒါဒီကနေ့ကျွန်တော်ဒါပဲမျှော်လင့်လို့ရှိတယ်တော့တတိပါလို့ခင်းနေပောက်တာတဲ့အချိန်မှာလေသူများကခွန့်လို့ပြီးတော့တချင်းစုပြီးတော့လောကကြီးထဲနေကျွန်တော်ဝမ်းမြောက်စွာဘုရားကိုချီးမွမ်းပြီးတော့ကြော်သွားနိုင်နေစွာတွေ့ရတယ်။ဒါတချင်းရေးဆရာကလည်းဒါနီပတ်တဲ့ပြီးဒုက္ခဆင်းရဲခြင်းဆိုတာဆာလန်နဲ့ပတ်သက်ပြီးရေးတာညဥ်ညံမှာခဏလာတဲ့အဲ့တယ်လို့ပဲခဏပဲတဲခေါ်တာ။ငနေ့ရံရောက်တာနဲ့ဝမ်းမြောက်ပါမယ်။တကောင်ညာတဲ့ညမနစ်ဘူးဆင်မြန်မာစကားကျောင်းတန်းပြီးမှာခက်ခဲမှုတွေဘလောက်ပဲဖြစ်ခဏပဲပြီးရင်အာရုံလာတော့မယ်တန်တော်ကိုတီးတဲ့ဒါဝိဘင်းဟာသူ့အသက်အန်ဒီအမတန်ကြီးတဲ့အချိန်မှာသူပြောတဲ့စကားလေးကရေမရှိသွေးချောက်တော်လွင်ပြင်၌ရေမရှိဘူးသွေးချောက်နေလိမ့်မယ်ပါသူ့ဝိညာဉ်ကထောက်ရပြန်ငတ်တယ်တကြီးစားရန်သူလူကလေးစားချင်တဲ့စိတ်မရှိဘူးသူ့သားတော်ကိုအပြစ်တင်တဲ့စိတ်မရှိဘူးဟိုနန်းတို့မှာရှိတဲ့စပည့်ကြီးကိုမလွန်ဘူးသူ့ဝိညာဉ်ကဖယားခင်ငတ်နေတာသူ့ခန္ဓာကိုယ်ကလည်းဖယားခင်ကလွန်းစစ်တယ်တော့ဒါဝိညာဉ်ခွာရလာရင်ခန္ဓာကိုယ်ကပါဖယားခင်ကိုဦးစားပေးလာတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒါကြောင့်ကျွန်တော်အဲ့လိုအသက်ရှင်တဲ့ခါမှာပရောဖက်ရှီရှာလည်းပြောပါတယ်ရှီရှာအခန်းကြီး26အငယ်9မှာညအခါကျွန်ုပ်ဒီစိတ်နှလုံးနဲ့ကိုယ်တော်ကိုတောင်းတပါညအချိန်ကြာတဲ့တနေ့ပြန်ပါတော့စိတ်တလုံးနဲ့ကိုယ်တော်ကိုတောင်းကြတယ်။ဒါနဲ့အချိန်တွေကကျွန်ုပ်အတွင်းဝိညာဉ်အပြင်ကိုယ်တော်ကိုရှာတယ်။မနေ့မိုးလင်းလာတာနဲ့သူ့ရဲ့အတွင်းဝိညာဉ်ကဖျားကိုရှာတယ်ဆိုတာဖော်ပြထားပါလေ။ဒါကြောင့်ဖျားသခင်ကကျွန်တော်တို့ကိုမြေမုတ်ကဖန်ဆင်းတယ်။ကျွန်တော်ခန္ဓာကိုယ်ကမြေကြီးဖြစ်တယ်ဆိုတာဖျားသခင်သိတယ်။အဲ့လိုသိတော့ကြောင့်ဖျားသခင်ကကျွန်တော်တို့ကိုအပြစ်မတင်ပါဘူး။သခင်ဖျားသည်ရှင်မတဲ့ခရုရဲ့ခရင်ရှင်နှစ်မှာအပြစ်လုံးဝမရှိတဲ့အရှင်ဒီနော်လေဝါကတည်းကလူသားတွေရဲ့အတ္တတွေပြက်ခံရတော့မယ်စဉ်းစားကြည့်အပြစ်မရှိတဲ့လူတယောက်ကိုမတိန်ကောင်လို့ဆွဆဲပြီးတော့လူတက်ကောင်လို့ဆွဆဲပြီးတော့လူတဲ့ကောင်မှာအဆက်ကွဲမဲ့ဆိုဘာလို့ခံရမလဲမခံနိုင်ဘူးဒါမဲ့တခင်ဖျားဒါခံရမယ်ဆိုတဲ့အခါမှာတဲ့အင်မတန်မှစိတ်ပင်ပန်းလို့သူဘာလို့လဲဆိုရင်အဲ့ဒီနှောက်ရှက်ခြင်းနဲ့ကင်းလို့မြေကြောင်ဆူတောင်းလို့ဒီလိုရမယ်သူကိုယ်ရင်းနဲ့ဆူတောင်းတယ်ကျမ်းစာဘုရားရေးလဲဆိုပြင်းစွာသောဝိညာဉ်ကိုခံ၍ရှင်မတဲ့အခန်းကြီး27မှာပြင်းစွာသောဝိညာဉ်ကိုခံလက်အထူးသဖြင့်ကြိုးစား၍ဆူတောင်းတော်မူ၏ပြင်းစွာသောသူ့နှလုံးသားထဲမှာသူမလုပ်တဲ့အပြစ်တွေတဲ့သူ့စော်ကားမော်ကားလုပ်တော့မယ်ဆိုတဲ့အခါမှာဘလောက်ခံစားရမလဲစဉ်းစားကြည့်လူသဘောနဲ့လူစာတိနဲ့ပြောပြတယ်ပြင်းစွာဝိညာဉ်ခံအထူးသဖြင့်ကြိုးစားပြီးဆုတောင်းတယ်။ဒါဝိညာဉ်ခွန်ရဖို့ဆိုတာကျွန်တော်ဖျားကိုငတ်ပြီးတော့ကြိုးစားပြီးရေငတ်တယ်ဆိုရေပဲလိုက်ရှာတော့တာ။ချက်ဘာမှမရှာတော့ဘူး။ပြင်းစွာသောဝိညာဉ်ခံစားဖို့ကြိုးစားပြီးတော့ဆုတောင်းတယ်။ဘယ်လိုဆုတောင်းလဲ။ချွေးထွက်တော်မူတဲ့ကမြေပေါ်နဲ့ကြာတော့သွေးစက်ကဲ့သို့ဖြစ်တယ်။နော်။ချွေးတွေကြာလာ။မြေပေါ်မှာကြာတဲ့သွေးစက်တွေဒီနှစ်ခေါက်တွေကိုပြန်ကြည့်ရင်ရှင်မတဲ့ခရစ်ဝင်မှာတော့
तू ये डबे डोले गो तू बोले आधी डीसीए दुकान खाया रोगे ना डाली पिंग जादो निजे जिंगो ना खाया रोगे अरे तू तू डबे डोले कॉबलो तू दूसरी डांग आ अरे मासूम तू यूँ चिढ़ा दे तू ये अनिका अट्वीन डबे डो याकू ने यहाँ पेटी तंगो कॉबलो डांगो मते बिरो सुडांगो प्यामी पिसने अरे खामा तू डबे डोले गो तू आ के सुडांग या आधी इमरजन न्यूगे तो सेशी पिंग जादो विन दुकाने ना सुडांग में लाइक या तू आगो बिरो कॉबला दे जब चलो आलू दिए टाइम में तब हम लोग या एक जोड़ी ले तो क्यों भी आप तो लोग ने ताता सुधार या तो लोग देखा चीन या फिर संधानों से चीन को जोड़ा नहीं बो सुधार या में तब हम बोले कहाँ तो हम लोग ने नाम दे वो एक ले ना एक हम तो क्यों भी आप तो लोग अपने में बाबू तो क्यों भी आप बोले सुरो मिनट दी तो क्यों भी जो खाना को आप ही मेरे सीधना सीबे में मेरे बुनियाँ आने ले खामा मेरे सादिया आने ले खामा मेरे मचाने को अलग शिमा देखा नहीं ना सच्चा में बिंची है ना तो क्यों भैया का अंगे तो उनसे शिया उधर ले खामा ओ तो उनसे छोटा ने पाये ना अलग मा तमोटे ब्र सुडाउ डबे रो पेड़ सिबिले ताने फिरे जाकू यहाँ को वह आधी ती लाव आउ सिंहलो अलग न्यूंगे जीशी ये याने गाने दो सावे निजालो डबीर तो वो दो आमे ना बुझे चुमा अनिंगे लुम्बियाने प्याव बुझे चंद पा ये क्वे भी चंद को लंदवाने लुला बाजी दो दले चंद लुसी डने में पिपासी ने कुरो अलुरो सी डने पिपासी हुसी डांग डो मुई तो ती रे दिया तो जो एमटा हमा चीमा एक योले निजादी को टूली तेरो दी तनाई कम्या गाने तू सांयो निजिंग अम साने गलो संजानो शेजें किन्हों में जाऊं सुडाउने सांग निजालो लो मेने सब लोग तुम भी आप लोग सा इमरान काऊ ने सिगुनिंगा सिगुना सिंगा तो ले कुमुगा आने दियो बिरिया मिंडो मुविमा फांडुआ भी करो सुडाउने ताऊ जिम्या न मेनू सिगुनी का सिना सिबे में आती है मेनू गने अटू गाँव ठीक मेनू टकाले कागुए चीने ठाने खूब चीने यंदू मेनू तोना चीने ते मेनू कुखाना गारो कुकायारो आने संग आती है अभी मटे मेने टकाता सुडाउने ब्यागरो इन्हीं ब्यामी तड़िया चीन तसुडाउने तो उन जी में सुडाउन भी हुआ ना डोलो ब्यामी रो के यकु निउ तीने प्यार की जो अमीने बोले प्यार की ये तो बोलो क्रिया तो बोलो अभी तो ये मोबु ना तो लो आने जो ती जे ये मुने पासी ना तो जाओ आने जी को खुलो बिरा तू लो में अलग बात लो दे तीने जो टाइम भी हो प्यार ची ये अदमा मुरे प्यार ने ले अलग ची बिरा सीधा सा जो लोग बात लोग वाले सुधाम तीन ना सब लोग सुना प्यार की तेरे मुट्ठी में लग रही है बिगो लो पास रे कौन चीने आमिर गए ले तो यार लुरिया आने जैसे तो टीवी रो कौन चीने कौन ये आमिर जीन्स रे ना सब प्यार की अल्लू रोशिये यार जनरो लाने ले में तो लेने पिने ले चीनी बोमा जाली वे पिने मैं जागी ना ये प्यार वाली म आठ माह मन्नी वो ले प्याक गाव ले निवो चेने अतः चीज़ आलो निवो चेने यावर सेबिया से ले किने मन्नी बाई संया अट्वेन लुटी तन्ने जा प्यूपी ने खाया ले प्याक है दाद बिरी पिचे आपे जी ओं डांगे तो मट्टम लो खाई खाने अतः जाने अतः शने आउ जरा याव डेंग प्याक है कांजी पीवा से जो कुछ आ रहे ना कुछ तो आप ही तो यह चीज़ को प्यार के बियोरे यारी शिबा में जो मारु ये अत्तर मा जने जा रहे ना कुछ तो वो मा चेकन बिरो सुमतांग दे बु सुरतांग ले जोजा ब्रो मतांग दे बु सो ये जो मारु अभी यहाँ को बंचा तांग मारे कुरो के तो
ตะคินพญาเกตุสุตองနိုင်တဲ့သူတွေဖြစ်ဖို့မာစာပါလို့ဘုရားသခင်စီမှာခွန်အားတောင်းခံကြရအောင်နောက်ခုနကျမတို့ကိုနှိုးဆော်သွားတဲ့ခါမှာနှုတ်ကပတ်တော်နဲ့ကျမတို့ရဲ့အတွင်းလူကိုတည်ဆောက်ရမယ်နှုတ်ကပတ်တော်နဲ့ကျမတို့ဟာအသက်မွေးရမယ်ထိုတရားတော်နိုင်မွေးလျော်ရင်ကြီးစွာသောညီဝတ်ချင်းရှိမယ်ဘုရားသခင်ကိုမျှော်လင့်ရင် ခွန်အားရှိမယ်ဒီနေ့နှုတ်ကပတ်တော်နဲ့ကိုယ့်ရဲ့အသက်တာကိုတကယ်ကိုသေချာစွာမတိဆောက်သေးဘူးဖတ်တော့ဖတ်သွားတယ်ဒါပေမဲ့တခါလေစိတ်တရားဟိုရောက်ဒီရောက်ကျွန်မကိုယ်တိုင်လည်းဖြစ်တယ်ဆိုတော့ကျွန်မတို့ရိခွန်အားတင်ရတင်တော့မရဆိုရင်ဒါတွေအတွက်လည်းကျွန်မတို့ဝင်ချတောင်းပါမလို့တကယ်ပဲနှုတ်ကပတ်တော်ဟိုကြည်ခဲတဲ့အရာကိုစားသုံးခြင်းအပြင်ဝိညာဉ်လူမှာကြည်ရင်ပြီးတော့ ခံခံမြဲမြံပို့ရန်လေကျမတို့ဘုရားသခင်စီမှာဆက်ကပ်ကြရအောင်နောက်ပြီးတော့ဒုက္ခဆင်းရဲတွေလာတဲ့အခါမှာဒါဝိမင်းကြီးကဲသူညဥ်ရန်ကာလမှာဒုက္ခဆင်းရဲလာပြီမဲ့နတ်နဲ့ရမှာတခြင်းဆိုခြင်းအခွင့်ကိုပေးမယ်ဆိုတဲ့အတိုင်းပဲထိုကဲ့သို့ဘုရားသခင်ကိုမျှော်လင့်တတ်သောသူတွေထိုကဲ့သို့ဘုရားသခင်ကိုရှာတတ်တဲ့အသက်တာတွေဖြစ်ဖို့ပြုပြင်ပေးဖို့ရန်ကျမတို့ရဲ့အသက်တာကိုဆုတောင်းဆက
ကောင်းငင်ဘုံနဲ့ရှိတော်မူသောဖာယနေ့ညနေမှာကြားနာခံယူရသောကိုရောဤနှုတ်ကပတ်တော်အတွက်ကျေးဇူးတော်မြတ်ကိုချီးမွမ်းပါတယ်။တာသမီတို့ရဲ့အပြင်လူသည်မြေမှုဖြင့်ဖန်ဆင်းထားသောကြောင့်ပြိုလဲပြက်လွယ်တို့ညာလည်းပဲတာတို့သမီတို့ရဲ့အထင်းမှရှိတဲ့ကိုရောဤဝိညာဉ်တော်သည်အမတန်မှအာကြီးသောခိုင်ခံ့မြဲမြံသော ဝိညာဉ်ဖြစ်ပါတယ်အပြည့်လူကဖောက်ပြန်ပျက်စီးပေမဲ့ဝိညာဉ်တော်သည်တအားသူတို့ရဲ့အသက်တာထဲမှာရှိတဲ့အခါမှာဗာသမီတို့ရဲ့ယုံကြည်ခြင်းဝမ်းမြောက်ခြင်းကိုရောကိုချစ်ခြင်းကိုရောကိုမျှော်လင့်ခြင်းအရာတို့ဒီဘယ်တော့မှမဖောက်ပြန်မပျက်စီးတဲ့အတွက်ကြောင့်ဂျေစုတင်တယ်တချို့သခင်ဖျားယနေ့ကျွန်တော်တို့ရဲ့အသက်တာမှာအုပ်ဆိုးတော်မူပါ ပါရှင်တော်ဝိညာဉ်တော်ဖျားကျွန်တော်တို့ရဲ့အတွင်းလူကိုခိုင်ခံ့မြဲမြံစေတော်မူပါယနေ့မြတ်ပါပြီမှာကြုံတွေ့ရတဲ့ညင်တွေ့နေရတဲ့အကြောင်းအရာတို့သည်သာသမီတို့ရဲ့စိတ်နှလုံးများကိုအင်မတန်ကြိုးငင်စေပါတယ်သာသမီတို့ဝမ်းနေပါတယ်သာသမီတို့သည်ကြည်ကွဲပါတယ်ဖိစီးခြင်းတွေကိုခံရပါတယ်ကိုယ်တိုင် မခံစားရပေမဲ့တာသမီတို့ဝိညာဉ်များသည်မခံရနိုင်လောက်အောင်ကြေကွဲဝမ်းနေပြီးတော့ဖြည့်စည်းမှုတွေဖြစ်နေပါတယ်။သရှင်သောဝိညာဉ်တော်ဖျားတာသမီကျွန်တော်တို့ရဲ့အသက်တာမှာအုပ်ဆိုးတော်မူပါ။သခင်ဖျားအပြည့်၎င်းတကူတော့အရှင်အပြည့်၎င်းခိုင်ခံ့မြဲမြံစေတော်မူပါ။ထို့ကဲ့သို့တာသမီတို့ခံစားရတဲ့အခါတိုင်းမှာ မိမိတို့ကိုတည်ကြည်ခိုင်ခံ့မြဲမြံစေသောမိမိတို့ရဲ့အတွင်းလူကိုတည်ဆောက်ပေးမဲ့နှုတ်ကပတ်တော်၌မွေးလျော်ကြတဲ့သာသမီတယောက်ချင်းစီဖြစ်စေတော်မူပါ။တမန်တော်ကိုနှလုံးသွင်းသောသူများဖြစ်စေပါ။တမန်တော်ကိုနှုတ်ခဏ်ဝန်ခံသောသူများဖြစ်စေပါ။စိတ်နှလုံးထဲမှာယုံကြည်တဲ့အတိုင်းပဲနှုတ်ကနေရဲရင်စွာဝန်ခံ၍ဖျားသခင်ရဲ့ဂတိတော်တွေကိုသာသမီတို့သာမက အမိမြမပြည်သူပြည်သားတိုင်းခံစားရသည့်တိုင်းအောင်သာသမီတို့သည်ကိုရောကိုမျှော်လင့်၍နှုတ်ကပတ်တော်ကိုဝန်ခံကြသောသူများဖြစ်စေပါတရားတော်ကိုမျှော်လင့်သောသူတရားတော်၌မွေ့လျော်သောသူတို့သည်ကြီးစွာသောညီငွချင်းကိုရမယ်လို့ကိုယ်ရဲ့နှုတ်ကပတ်တော်ပြောပါတယ်ဆာလံစရာသည်လက်တွေ့သူ့ရဲ့အသက်တာမှာခံစားခဲ့လို့ယနေ့သာသမီတို့ကို လောကအရာတွေထဲမှာမွေးလျော်ခြင်းမဟုတ်ဘဲနဲ့လောကပူပန်နေခြင်းတွေထဲမှာပဲနစ်မြုပ်ခြင်းမဟုတ်ဘဲနဲ့ကိုယ်တော်ကိုမျှော်လင့်ကြတော်သူများကိုယ်တော်ကိုစေစေကြည်ကြတော်သူတွေဖြစ်စေပါယုံကြည်ခြင်းကိုအစအဦးစီးရဲ့ဆုံးလင်းစေတော်မူသောယေရှုခရစ်တော်ဘုရားကိုစေစေမျှော်ကြည့်စေပါသခင်ဖျားသခင်ဖျားသည်
ဆုံးဆန်းနောက်ဆက်ချင်းနေနဲ့တွေးရတဲ့အခါမှာဒီလက်ဝါးကားတိုင်းလမ်းကြီးကိုကရာနီလမ်းကြီးကိုကိုရောရှောင်ရမယ်အချိန်မှာကိုရောဒီကျူးစားပြီးတော့ချွေးများကြလာတာသူ၏ကဲ့သို့ဖြစ်တည်တိုင်အောင်ကိုရောဆုတောင်းတကယ်လို့ကိုရောဖျားပါမီတို့ကိုကိုရောကဲ့သို့ဆုတောင်းစေပါကိုရောဒီဖျားစင်စစ်ဖြစ်လျက် ဒီမြေသားခန္ဓာကိုခံယူတဲ့အခါမှာကြိုးစားပြီးတော့ဆုတောင်းနေဆိုရင်တာသမီတို့ကကိုရော့ဖြစ်တာပြီးဆုတောင်းရမှာဖြစ်တဲ့အတွက်ကြောင့်မာဇာတော်မူပါဒါဝိမင်းကြီးကဲတို့တွေးချောက်တဲ့လွင်ပြင်မှာရန်သူတွေဝိုးရံရက်လိုက်လံချောင်းမြောင်းချင်းကိုခံရတဲ့အခါမှာကိုရော့ဖျားကိုမျှော်ကြည့်တကယ်တို့ကိုရော့ဖျားရဲ့မျက်နှာကိုရှာတကယ်တို့တာသမီကျွန်တော်တို့ကိုလေကိုရော့ရဲ့မျက်နှာကိုရှာနိုင်အံ့ nga ကူမာတော်မူပါတအားသမီးတွေစိတ်နှလုံးများသည်ကိုရော့ထံတော်ကနေလွှဲချော်သွားတဲ့အချိန်တွေအတွက်ဝင်ချတောင်းပန်ပါတယ်စိတ်ပူပန်ခြင်းတွေကိုခွင့်ပြုခဲ့ပြီးတော့နှုတ်ကနေလဲမယုံတဲ့စကားတွေပြောခြင်းကနေကိုရော့ရှင်ဖျားကဲနှုတ်တော်မူပါကိုရော့ရဲ့နှုတ်ကပတ်တော်မှာလာတဲ့အတိုင်းပဲကိုရော့ဒီထာဝရဘုရားက ငါသည်အသက်ရှင်တော်မူသည်ဖြစ်၍တင်တို့သည်ငါကိုကြားစေခြင်းကပြောကြသောစကားအတိုင်းတင်တို့ကိုငါပြုမယ်လို့မိန့်တော်မူသောကြောင့်ယနေ့သားသမီးတို့ပြောသမျှကိုကိုရောကြားတော်မူတဲ့အခါမှာကိုရောကိုမယုံတဲ့စကားတွေတန်တရားစကားတွေကြောက်ရွံ့တဲ့စကားတွေစိုးရိမ်တုန်လှုပ်တဲ့စကားတွေကိုသားသမီးတွေနှုတ်ကနေကိုရောရှင်ဖျားဖယ်ရှားတော်မူပါသားတို့သမီးတွေနှုတ်ထဲကနေကြီးစုတော်ကိုဝန်ခံသောစကားကိုသာပြောစေပါနှုတ်ထဲကနေဂတိတ
ကျွန်တော်ကြမ်းမာပြည်ကြီးမှာကိုရရှင်ဖျားသခင်ရဲ့ငြိမ်းချမ်းခြင်းကောင်းမြတ်ခြင်းဂယုနာတော်ဝမ်းမြောက်ခြင်းကိုတိုင်းသူပြည်သားတူးမကြခံစားသည့်တိုင်အောင်သာမီးကျွန်တော်ကျမတို့ရဲ့နှုတ်ခမ်းတကားကိုစောင့်တော်မူရဲ့ယုံကြည်ခြင်းနဲ့ဆိုင်တဲ့စကားများကိုသာ သောဆောင်အံ့ကဝိညာဉ်တော်ဖျားကူမတော်မူပါလေအကြောင်းမိမိရဲ့အသက်တာများကိုစက္ကစုတောင်းတဲ့အခါမှာတော်၎င်းအပြစ်များကိုဝန်ချတောင်းပန်ကြတဲ့အခါမှာတော်၎င်းယေရှုခရစ်တော်ဖျားဤနာမတော်၌ဆုတောင်းစက္ကအနန္တကြပါれဖဖျားအာမင်အာမင်ဒီနေ့ကျမတို့တိုင်းပြည်မှာရင်ဆိုင်ရတဲ့အမှုအရာကိုကျမတို့ ဝိညာဉ်တော်ဘောနဲ့ကြည့်တဲ့အခါမှာဒီအရာများသည်ဝိညာဉ်တိုက်ပွဲစင်စစ်ဖြစ်တယ်ဆိုတာကျမတို့အားလုံးသိကြပါတယ်။တကိုးသည်ကိုခြင်းတတ်ခြင်းဖြစ်စီခြင်းကလာတယ်။အဲ့ဒီတကိုးကမာနဖြစ်ပါတယ်။နောက်ပြီးသူသည်မူသာရဲ့အဖလည်းဖြစ်တယ်။ဤလောကကိုအစိုးရတဲ့မင်းဤလောကကိုအစိုးရတဲ့ဖျားဖြစ်တယ်လို့ခေယေရှုဖျားကိုရိုရိုင်း မိတ်ဆုခဲ့ပါတယ်။နောက်ဒီနေ့ကျမတို့မြင်နေရတဲ့အရာတွေအလုံးရဲ့နောက်ွယ်မှာခိုးခြင်းတတ်ခြင်းဖြက်စီခြင်းလိန်ညာခြင်းအမျိုးမျိုးကိုပြုတယ်အပြစ်တင်ဆွဆွဲခြင်းမမှန်တော့အပြစ်တင်ဆွဆွဲခြင်းတွေပြုတာတွေအလုံးရဲ့နောက်ွယ်မှာမာနရဲ့လှုပ်ရဖြစ်တယ်။ဒါတမန်ကျမ်းစာထဲမှာရှင်ယာကုပ်မှာဘယ်လိုပြောလဲ။ဖျားခင်အလိုတော်သူလိုက်ကြလို့ มานักกุศีดาจะโลโดปุลินตูติตินโตถังกะนี่ถั่วตวาเลยนี่แต่เจ้าฉิตอญีโกมานุมะนี่ดิมานักเนี่ยใส่เนี่ยอมุหยาฤโกจมารุสีดายาตู้เยโคราฤเนาะดิเนไตปีมาจมารุเมียนเนโคราฤตัตตาฤผัดสีดาฤเล็งยาฤผิดตินซั่วซ้วยดาฤญิ้นปาไล่เสร็จดาฤอาลุงดุเราชิบ้อลูกโกไรงะแลเปียวบาเรเนาะยะนี่จมารุยินใส่เนี่ยได้ต้ายกวยดิ အသွေးသားရှိတဲ့သူတွေနဲ့တိုက်ရတာမဟုတ်ဘူး။အာကာသကောင်းကင်ပြင်မှာကျင်လည်နေတဲ့အထွတ်မြတ်အာနာဆက်နတ်ဆိုးဝိညာဉ်ဆိုးမှောင်မိုက်တကိုးတွေနဲ့ကျမတို့ဟာဆိုင်ပြိုင်တိုက်လှန်နေရတာဖြစ်တယ်။ဒါကြောင့်ကျမတို့ကိုလက်ဝါးကားတိုင်ပေါ်မှာအသေးခံပြီးတော့မာနရဲ့ဥကောင်းကိုကြိတ်ချပြီးပြီဖြစ်တဲ့ယေရှုခရစ်တော်ဖျားလက်ဝါးကားတိုင်မှာသေခြင်းမှန်ကိုအောင်မြင်၍ အသေးခံပြီးတော့တောင်းရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်တဲ့ထိုယေရှုခရစ်တော်ဘုရားကိုကျမတို့ဒီယထားတဲ့အတွက်ကြောင့်အထူးသဖြင့်လောကကိုအောင်တဲ့သူတွေဖြစ်တယ်။ရှင်ပေါလုကလည်းပြောတယ်နော်အထူးသဖြင့်အောင်မြင်သောသူတွေဖြစ်ကြတယ်။အဲ့တော့ချက်တော်ညီကိုမတော်ကျမတို့တူးချင်းစီကိုဘုရားခင်ကလည်း
ထိုအခွင့်အာဏာကိုပေးပြီးပြီ။ကောင်းကင်ပေါ်မှာရှိတဲ့အခွင့်အာဏာမြေကြီးပေါ်မှာရှိတဲ့အခွင့်အာဏာရှိသမျှကိုငါဒီခံရပြီ။ဒါကြောင့်သူတို့သွားရွေ့လူမျိုးတကာတို့ကိုငါတို့ပဲဖြစ်စေ။ထိုယေရှုဖျားကြီးကျမတို့ရဲ့အသက်တာထဲမှာရှိတယ်။ကျမတို့ကိုရော့ကိုခွင့်ပေးရ။ကိုရော့စိုးစံပါ။ကိုရော့သားသမီးတို့ရဲ့အသက်တာထဲမှာအလုလုပါ။သားတို့သမီးတို့အသက်တာထဲကနေကိုရော့ရဲ့တကိုးတွေကို ထုတ်တော်မူရဲ့ထူမာနတ်ကိုစီတာပါ။ဒါအရင်ဆုံးမှလုပ်လေ။ဖျားခင်အလိုတော်ဆောင်မယ်။ဒီနေ့ကျမတို့ယုံကြည်သူသားသမီးတွေ။ဝမ်းနေစရာကောင်းတယ်။ဒေါသတွေထွက်တယ်။စိတ်တွေလှုပ်ရှားတယ်။ကျမတို့တွေယုတ်ရင်ကြံတန်းစွာကျမတို့ဆဲဆူကြတယ်။နော်ဖျားခင်အလိုတော်မရှိဘူး။နောက်ဒီအဖြစ်ကိုကျမတို့ဝန်ချတောင်းပန်ရအောင်။ဖျားခင်အလိုတော်ပါလေ။အေးဟာ၌ဂျေဇူးတော်ချီးမွမ်းဖို့ဖြစ်တယ်။သူ
ตัวที่เต็นโตทางกันถั่วตัวเลยเนาะแต่จะมาเอาล่ะลูกพยาธิเกอโลรอกูไม่ไล่แค่จริงนี่ด้วยวันชาติต้องมาไหมพี่รออโลรอกูไล่พูดจะมาเราเสกกันไหมพี่มันนักกูจะมาเราสีตาไหมเนาะจะมาเราเสกกันตรงเสียเชียงยูปีเด็กขามาเสียเราอ่างเต็นยูอันนี้พี่รอที่มันนักบอกมาพยาธิเกอเยชูคริสต์โอเยเอาเงินเชิงกูจริงยาพี่รอตู้กูจะมาเราสีตาจับมัน ก็มีมุมในชีวิตของตัวพัฒนาสู่ตัวพิการกบ้าอุตสาหะลูกๆเราพันสิ่งไม่ได้ทำมาอารมณ์ก็มีดอกเนื้อชิ้นสวยก็เนี่ยเอเลวุยเดมาก็ทากันมาเลยซาดันดีเล็บยาวตัวพิบาร์เลยเราพันสิ่งนั้นเลยลูกด้านอุปยเดอาดันเนี่ยเอวากุเลซาบิดอกอันนี้อุยเดมาไม่เนี่ยอาพิเศษเยอะมาเลยอ่ะ สารันดีตลอดกาในงานคู่ลงเลเลวิโรเลพยาดอกพิบาร์เลยเรื่องนี้สารันดีคู่จีนตัดจีนพิเศษจริงอ่ะแต่ว่าโลกาจิโกเลซาเล่ปีลุเลชิดอกปกุพิบาร์เลยตัวมาติสาเดียมชิบาร์บูดากุเลพิโรคมาเป็นดีพิบาร์เลย บูดาเยอพาเลพิบาร์เลยตอนที่ชาวโลกพยาจีกำเนิดคู่มาถึงมันเลิกเหรอตุดีกรอบพันสินาเลกรอบเชียนตะเดียนเนี่ยนี่เรื่องลุลีโกเต็มบูเปียเลิกบาร์เลยยุคสว่างเลิกบาร์เลยลุลียุนชาอามงตีอันเลิกบาร์เลยเอร่าก็มันตีมันเนี่ยซาดานเย่เจ้าคุณเลพยามุอัลมา กบ้าตัวเองมาเมียสาวโตอาณาชีโตตุรีเจ้าว่าโตตุรีปัญญาชีโตตุรีจ้าสิงเกียบาร์เลยพามีสาวโตพยานคิงอีเกโตสารันดีเลสามุกุปิโตเนียเลกบ้าจิ้วพันสิ่งบิดอ่ะอังบุยโตอังมุกุตบารีดาลุงเนี่ยเอชเชงกะจันรุอาเมย์มาดีมา พยายามที่อัลลอฮ์เราต้องไล่จ้าลงสารันกุศิดาจ้าลงดูผิวเนี่ยที่นู้นทางก็ชุดดำเหมือนสุดเลยแต่งเมย์ที่นู้นแต่งดีจีก็พิเศษเนี่ยแต่งดีจีอ่ะต่างสระพิเศษเนี่ยลูดาร์ยี่มีกูคู่อยู่เนี่ยจะแต่งดีมาชีเดอันยังฟูรีก็ตัดพิเศษเนี่ยอิสระมันก็น่าจะมีดายิ่งหนามาอาเป็นจันทร์นี่ทุกวันเลยพักอเมนกระเบียบวันเลย อีกเรื่องหนึ่งที่จะต้องดีกับพี่น้องไม่ใช่ไหมจะอันมีมีมาในงานจีกันเนี่ยอิสระมันก็กรออีสิพี่ลูกเราจีสุดเต็มมาเลยอีอามาบีท่าจอมีเมียคุณตัวมาบีก็
ကိုလိုရှင်ဒီဆက်လက်အုပ်ဆိုးအုံးပြီဖြစ်လို့အုပ်ဆိုးနေတော့ကြောင့်ဂျေဇုရဲ့ချီးမွမ်းကြပါတယ်အာမင်စာတန်ကိုစီတာလေဒီနေ့ထံကထွက်သွားမယ်ဆိုတဲ့အတိုင်းပဲကျွန်တော်တဏီတညွတ်ချင်းသဘောချင်းတူတဲ့စာတန်ကိုစီတာပါတယ်အာမင်ကျွန်တော်တိုင်းဒီကထွက်သွားဖို့စီတာတဲ့အတိုင်းပဲကိုလိုထွက်သွားစီပြီဖြစ်လို့ဂျေဇုကျေးပါ ကိုယ်ရှင်ဖျားရဲ့အလိုတော်တိုင်းအသက်ရှင်တဲ့လူတွေကြံရှိခဲ့ပြီဖြစ်တော့ကိုယ်ဂျေဇုတင်ပါတယ်ဂျေဇုတင်ပါတယ်ကိုယ်ရှင်နာမတော်ဒီကဘာဆက်ဆက်ဘုန်းကြီးရဲ့မင်္ဂလာရှိပါစေအာမင်ကျွန်တော်တို့လည်းဘုန်းရှိတဲ့ပဲကျွန်တော်လည်းဘုန်းရှိတဲ့ပဲထာဝရဘုရားနာမ၌ဘုန်းကြီးရဲ့မင်္ဂလာရှိစီပါမည်အကြောင်းဂယုနာတော်မကုံတော့ကျွန်တော်ရဲ့ကယ်တင်ရှင်ကောင်းကင်ဘုရားကို
Tua, sit down, let your daily ga isalam ni toja, papia. Amen. Jamaru, young jiba. Jamaru, a tema she did, ye should crit doddy. Log at him as she did, the man at it. Nine she we may yalla in ajido. The king pia pietom bade. Now the king pia apia a two the pit out minute. Jamaru di. Pia the king winning or yet oh so winning the ball can you be raw? Tomanaku see da missy. Do I pet la bibi pit? A good jamaru see da bibi pit. The kali jamaru ga a man a bend the bingo cold like day. Say, chachinji, chow garam ho. Oh, kali a pinji in ji the lobe. A chain, you be that kamati, be announced so ma, they are, Jamaru, a cool near the harbour, my lay, the lap on Pinia. Piat king, a chain, the happy ma, in my night, look at you, Piat king, a pish happy be. Adama a movie, the dorm, Majashibu, the job. They are on name me a shingle. No long that in my yard, Jamaru, to my knuckle, and see that. Bibi pit it to a jam, tomorrow I'm in Jimu Yabi. Celebro tomorrow back to a suit down Jimene. A thin door to a suit down boy and yet in Yiji Bari. A thin door so dang up. A sound or old move your arm hope bound. A thin door so dang up. Young Jidu, a suit we go pure up today. Young Jidu dang up. 2 years you crit on it. 2 years you crit on beat hale. A make anna a quick anna go. Yashi bibi pit day. ကျွန်တော်အတင်းတော်နဲ့နိုင်ငံတော်အတွက်ဆူဒေါင်းဆိုတဲ့အခါမှာကျွန်တော်အတင်းတော်အတွက်ဆူဒေါင်းမျိုးဥဆောင်သွားပြီးတော့ဆီယမကနိုင်ငံအတွက်ဆူဒေါင်းမျိုးဆက်လက်ဥဆောင်နေဖြစ်ပါတယ်အတင်းတော်နဲ့ပတ်သက်ပြီးသခင်ဖျားကတော့တေချာဆူဒေါင်းပြီးပါတယ်အတင်းတော်ဟာမြို့ချင်းရှိဖို့တန်ရှင်ကြီးရှိဖို့ဖျားကြီးရဲ့ကွယ်ကကြီးခံရဖို့ဆူဒေါင်းပြီးပါတယ်အဲ့ဒီအတင်းတော်ကတကယ်ပဲပတ
ကျွန်တော်တိုင်းပြည်ကဒီကမ္ဘာစာနာရိတ်ခါအဖွဲ့ရဲ့တုံးတက်ချက်အရာဆိုရင်လာမယ့်ဒီအချိန်ကြီးကခြောက်လာတော့ကြာမယ်ဆိုရင်တုံးတက်က၅000လောက်ငတ်မယ်အဲ့ဒီခါမှာကျွန်တော်အတင်းတော်တွေပါလို့မလဲဘာလို့ကြာမလဲလူကြီးရဲ့ငားရကြိုင်နှုန်းပေါ့လေကျွန်တော်ငတ်မယ်ဆိုတဲ့ခါမှာကျွန်တော်ရောက်တာလေးရတတ်တာကိုတတိယလေးရောက်တာကဒီလိုအစဉ်ပြည့်တဲ့အချိန်မှာစုထားတယ်ခံရတဲ့အချိန်မှာဒါတွေက
ဒီရတရဲ့ project ပေါ့နော်စိတ်ဂျိုဆက် project ဆိုတာလောက်ကြတယ်ဆိုတော့ကျွန်တော်ညံကောင်မှာလဲကျွန်တော်လာမဲ့ကြာသွားနေဆိုရင်မခါစာဖွေကြုံနေချူတကယ်ပဲစိတ်ဝင်စားတယ်လူဖိတ်ပြီးတော့ဇင်းမိတင်နေကျွန်တော်ဆောင်ရွက်ဖို့ရှိတယ်ဒါအတင်းတော့ကကျွန်တော်ဒီအတင်းတော့တကယ်လုံးမယ်ဆိုရင်ဘုရားဘီးရဲ့အင်္ဂပေးကြီးကိုကြောက်လာနိုင်တယ်ဥပမာယေရုရှလင်မြို့ခက်ခဲတဲ့ခါမှာကြောက်လာနိုင်လို့ကြ
ကျွန်တော်စုတောင်းကြားဖို့ပြင်ဆင်ကြအောင်ခုရှိကြကြပါစို့။ကောင်းကင်ဘုံနဲ့ရှိတဲ့မှုတော့ဖပြခင်ကိုယ်ရအတင်းတော်ကိုတည်ထောင်ခဲ့ခြင်းဒီကိုရရှင်ဖျားခင်ရဲ့ဘုံတော်နာမတော်ဖော်ပြဖို့ကိုရရှင်မေတ္တာကိုစီစဉ်ဖို့ကိုရအသက်ဆန်းရီကိုပေးဖို့ဖြစ်ပါလေ။သူကဲ့သို့သောအတင်းတော်မြန်မာနိုင်ငံအနှံ့ပြားမှာကိုထားခဲ့တော်ကြောင့်ကျေးဇူးတင်ပါတယ်။အတင်းတော်ကိုယနေ့တိုင်ကိုတော့
ကျွန်တော်အားလုံးတို့ကြီးများမိမတင်တို့ကြီးတွေအားလုံးသဘောတူတဲ့စုတောင်းကြပါတယ်ကုရရှင်တန်ရှင်သောတတော်ရဘူးလေပြည်တော်ကြီးချမ်းသာရဖို့ကျွန်တော်ပြည်ပြဖို့ချမ်းတောင်းမှန်ကြပါတယ်ညီညွတ်ချင်းအတွက်သဘောတူကြပါတယ်သဘောတူပြီးစုတောင်းကြပါတယ်သူပြင်းကုရရှင်ဒီအတင်းတို့ယနေ့တောင်ကွယ်ကာဆောင်ထိန်နေတော့ကြောင့်လေကျေးဇူးတော်ကိုချီးမွမ်းပါတယ်ဗျာဆက်လက်ပြီးတော့အတင်းတို့ဒီကုရရှင်ကြီးမြတ်သော
ကျွန်တော်ဝိညာဉ်တော်ဒီခမည်းတော်ရဲ့မေတ္တာကိုတွန်းလှန်ပေးတယ်ပါအမေအမေတ္တာအားဖြင့်ကမ္ဘာလောကကြီးကိုအစေခံနိုင်ဖို့ကိုရောကဲ့သို့အစေခံနိုင်ဖို့အတက်ကိုစွန့်ပြီးအစေခံနိုင်ဒီသူကျွန်တော်တို့ဒီလေမြေမြရှိတဲ့အုပ်စာများပစ္စည်းများဘုရားမှုများကိုစွန့်ကြဲလက်အစေခံနိုင်ဖို့ကိုတော့ကောင်းကြီးပေးတယ်ပါအမေအငယ်ဆိုးဆိုးသူများကိုပြုတာကိုရောကိုပြုတယ်လို့ကိုရောခံယူတဲ့အတိုင်းပဲ ကိုယ်တော်ကိုပြုတကယ်လို့စင်နာစိတ်အပြေဝါနဲ့ကျွန်တော်လည်းအသင်းတော်များသည့်အသီးသည့်ဆောင်ရွက်နိုင်ဖို့မိမိတို့ကိုပြထားတဲ့အစွမ်းတတ္တိတိုင်းဆောင်ရွက်နိုင်ဖို့ကိုယ်တော်ကောင်းကြီးပေးတယ်ပါအမေအသင်းတော်ဒီကိုရနဲ့တီမသာလေကြီးပွားလာမယ်ဖြစ်ပါတယ်တမာတရားနဲ့တီမသာလေကြီးထွားလာမယ်ဖြစ်တော့ကြောင့်တမာတရားနဲ့တီတဲ့အသင်းတော်ဒီပတ်ဝန်းကျင်မှာမင်္ဂလာဖြစ်စေဖို့ကိုယ်တော်ကောင်းကြီ
ကျွန်တော်အလုံးပြီတော့ပါအာမင်ကျွန်တော်ကလည်းစစ်ပေါင်းစစ်တောင်းတလို့တန်ကျိုးဝင်းကျက်တဲ့စစ်တောင်းကြီးရပါတယ်နေညမှာပြစစ်တောင်းတာကိုရှင်နားထောင်ပြီးကျွန်တော်တိုင်းပြည်ကြီးကိုအနိဋ္ဌအာယုံလုံးဝမပြတ်စူးသောအောင်ကျွန်တော်ကွယ်ကံနေတော့ကြောင့်ကျွန်တော်ကိုကျေးဇူးတင်ပါတယ် နေဆိုင်နဲ့အရာဒီမှာပဲမပြုတ်နိုင်ဘူး။ကောင်းကြီးပြီလို့ပါ။အာမင်။သူတို့ရဲ့ယုံကြည်သူအသီးသီးကိုကိုရောရဲ့စိတ်တဘောတော်နဲ့ပြပါစေတော့။အာမင်။ကိုရဲ့တဘောတော်ကကိုရောနဲ့စစ်တောင်းမှုတုံတင်တယ်လို့စစ်တောင်းကြီးအားနဲ့လူကနားလေပြီးတော့ကိုရောရှင်ကြီးစူးစမ်းပြီးစစ်တောင်းတကယ်တော့စစ်တောင်းကြီးကိုနားလေတော့သူများစစ်တောင်းကြီးအကြောင်းကိုဟောပြောတင်ကြားပို့ချတဲ့လူတကယ်စစ်တောင်းရဲ့သူများတွေလည်
ကျွန်တော်အလုံးတိကျတော့အမိမြမနိုင်ငံကြီးဒီကြောက်မဲ့ဖွယ်တော့အမှုကနေလွတ်မြောက်ဒီအထိဆွတ်တောင်းနိုင်မှုကတော့ကောင်းကြီးပေးတယ်ပေါ့ဗျာ။ဖျားခင်ဤကဲ့သို့အခြေအနေမှာရိတ်သိမ်းစရာဇဝါခင်နေဝိမဲ့နေပြီဖြစ်ပါတယ်။တချို့လည်းတဖြည်းဖြည်းကျွီသွားကြပါပြီဗျာ။အချိန်မီအေးဝင်ကလေးတစ်လေးစကားသူရှိရောက်နေကုန်လဲ အတင်းတော်နဲ့ယုံကြည်တဲ့အရောက်တွင်ကိုကောင်းကြီးပေးပါမည်အကြောင်းလက်တော်သို့အနံဆွတ်တောင်းတဲ့အခါမှာကျွန်တော်တို့တောင်းပန်တည်တဲ့အလွန်ထူးခြားတာပြုပြင်နိုင်တဲ့တကူရှင်ကိုတော့ရှင်သည်ဆွတ်တောင်းချက်တစ်ခုချင်းတစ်ခုချင်းကိုပြည့်စုံစေဖို့ကောင်းကြီးပေးပါမည်အကြောင်းကယ်တင်ပိုင်ရှင်သခင်ခရစ်တော်ရဲ့မြတ်သောနာမ၌ယူသည်စွာကျေးဇူးတော်ကိုချီးမွမ်းလေအတူတူကသဘောချင်းတူလျက်ဆွတ်တောင်းအနံကြပါれပါ
ကျမ်းစွာနေနိုင်ဖို့ဝပြုကိုယ်ဝင်နိုင်ဖို့ရှင်ပြမဆွေမင်းအာနာရှိတော်သူအပေါင်းတို့အဖို့ဆုတောင်းကြလို့မေတ္တာပို့ကြလို့ကျေးဇူးတော်ချီးမွမ်းကြလို့လို့သခင်တမန်တော်များမှာပါတဲ့အတိုင်းပဲယခုအချိန်မှာကျမတို့ ပြည်တော်စုလွတ်တော်ကိုစားပြုကော်မတီCRPH အတွက်တော်၎င်းအမျိုးသားညီညွတ်ရေးအစိုးရNUG အတွက်တော်၎င်းယခုခါမှာအာရမအမှုကိုဖြိုခွင်းနေတဲ့တိုင်းရင်းသားလက်နက်ကိုင်တပ်မတော်များအတွက်တော်၎င်းတိုင်းသူပြည်သားများအားလုံးအတွက်တော်၎င်းထပ်မံမေတ္တာပို့သားရဲ့ဂျေဇုတော်ကိုချီးမွမ်းလျက်ဆုတောင်းကြပါစို့ ကောင်းကင်ဘုံ၌ရှိတော်မူသောဖာဖျားသခင်တာသမီအတိတိတို့ရွေးကောက်ထားသောလွတ်တော်ကိုယ်စားလှယ်များအားဖြင့်
yuku akama, Birazu Lotto goes up you comti, sude CRPH Lotto go. Gozele, young nasep ye, Puezi nanget be pitoja, Jesu rom yaku chima mare. E gozele, a young nasedo a, lo atonian pinya, jamma jin, lon chomu, ko a, a swan the go, tati mia pile. ได้พี่เอเยอีอ่ะด้วยหลุดต่อเตยอะอเนเนี่ยก้องส่งเสร็จและอู้ส่งตัวไหนเนี่ยตูรีผิดพวกมาซะบาซีอาร์พีเอชเนี่ยနိုင်ငံရေးရီမန်းချက်၄ရက်ဖြစ်တော့ဖန်စီထိုင်သိမ်းခြင်းခံရတော့သမ္မတကြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နေအစိုးရခေါင်းဆောင်ကြီးများပြည်သူပြည်သားများကျောင်းသူကျောင်းသားများအမှုပညာရှင်များအားလုံးလွတ်မြောက်ဖို့ရ ကိုရရှင်ကောင်းကြီးပေးတော်မူပါအလင်းအမြန်မာစားတော်မူပါနှစ်ထောင်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေဖြတ်သိမ်းရေးဤဥပဒေကြီးကိုလည်းမတ်လ30ရက်နေ့ကနေဖြတ်သိမ်းလိုက်နိုင်ပြီဖြစ်တဲ့အတွက်ကြောင့်ဂျေဇူးတော်ကိုချီးမွမ်းပါတယ်ဖက်ဒရယ်စနစ်ကိုအခြေခံသောဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပေါ်ပေါက်ရေးဆိုတဲ့အတိုင်းပဲမတ်လ30ရက်နေ့မှာလေ ဒီကျင်းညာစာတန်းကိုလည်းကျင်းညာလိုက်နိုင်ပြီဖြစ်တဲ့အတွက်ကြောင့်လည်းဂျေဇူးတော်ကိုချီးမွမ်းပါတယ်အခြေခံဥပဒေပေါ်ပေါက်ဖို့ရန်လည်းဆက်လက်ဆောင်ရွက်နေခြင်းကိုလည်းကိုရောကောင်းကြီးပေးပါဖက်ဒရယ်ဒီမိုကရေစီရရှိရေးဆိုတဲ့အတိုင်းပဲယခုအခါမှာနက်ရှင်နယ်ယူနီတီဂါဗာမန့်အမျိုးသားညီညွတ်ရေးအစိုးရကလည်း စတင်လှုပ်ဆောင်နေပြီဖြစ်တဲ့အတွက်ကြောင့်ဂျေဇူးတင်နေစေအာနာရှင်စနစ်ချုပ်ငင်းကြီးဆိုတဲ့အတိုင်းပဲအာနာရှင်များချုပ်ငင်းသွားဖို့ရန်ယခုအခါမှာတိုင်းသူပြည်သားCRPHအမျိုးသားညီညွတ်ရေးအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများတညီတညွတ်တီမိမိတို့ရှိတဲ့နေရာကနေအစွမ်းကုန် ဆောင်ရွက်နေကြပြီဖြစ်တဲ့အတွက်ကြောင့်လဲဂျေဇူးတင်ရဲ့အိနိုင်ငံရေးရီမန်ချက်ကြီးလေးရက်စလုံးကိုလဲအကောင့်ထေပေါ်နိုင်တော့မှာဖြစ်တဲ့အတွက်ကြောင့်ဂျေဇူးတင်ပါတယ်ယခုအခါမှာအမျိုးသားညီညွတ်ရေးအစိုးရမှရှိသောပုဂ္ဂိုလ်ကြီးများအားလုံးအယောက်30ရှိပါတယ်ဒီအယောက်30ကိုလဲလက်တော်ထဲသို့အပ်ပါတယ်ထို့မြတ်သားကနိုင်ငံတကာဆက်ဆံရေးကိုယ်စားလှယ်တွေဖြစ်တဲ့ ဦးကျော်မွထွန်းဦးထေလင်းအောင်တို့ကိုလည်းကိုရရှင်ပြားရဲ့လက်တော်ထဲသို့အပ်ပါတယ်ကိုရရှင်ကောင်းကြီးပေးတော်မူပါကွဲကားတော်မူပါညံပညာလုံခြုံမှုကျမ်းမာရေးစာဝတ်နေရေးကြံခိုင်သောစိတ်ဓာတ်မိသားစုများလုံခြုံရေးအစအစအရာရာကိုရရှင်ကောင်းကြီးပေးတော်မူပါပြည်သူတို့၏ယုံကြည်မှုရရှိဖို့တူးနဲ့တူးလဲနားလည်မှုညီညွတ်မှုရှိပြီးတော့ အကောင့်ထေပေါ်ဆောင်ရွက်သွားနိုင်ဖို့လဲကိုရရှင်ဆက်လက်ကောင်းကြီးပေးပါနိုင်ငံတကာရဲ့အတိမပြုမှုကိုလည်းတစားပြီးတစားရရှိလာတော့ကြောင့်တရားဝင်အစိုးရအဖြစ်ရပ်တည်လာနိုင်ပြီဖြစ်တဲ့အတွက်ကြောင့်လဲကိုရရဲ့ဂျေဇူးတော်ကိုချီးမွမ်းပါတယ်တိုင်းရင်းသားတမတော်များကိုလည်းကိုရရှင်ဖျားကွယ်ကားတော်မူပါသူတို့ဒီလဲနေညာမပြတ်တိုက်ပွဲများဝင်နေရပါတယ် လူအင်အားလက်နဲ့အင်အားမပြပဲနဲ့စစ်စင်နှွေးနေရပေမဲ့ယနေ့တန်အောင်ကိုရရှင်ဖျားကွယ်ကဆောက်ရှောက်ထားသောကြောင့်ဂျေဇူးတော်မြတ်ကိုချီးမွမ်းပါတယ်သူတို့ကိုဥဆောင်တဲ့ဗိုလ်ချုပ်ကြီးများကိုလည်းညံပညာကောင်းကြီးပေးတော်မူပါဖျားခင်ကိုအစင်းခိုလုံအားကိုပြီးတော့တိုက်ပွဲဝင်နေကြသောကြောင့်လဲဂျေဇူးတော်မြတ်ကိုချီးမွမ်းပါတယ်ကိုရရှင်ကောင်းကင်တမန်များကိုလည်းတတ်ချ၍စေလွတ်၍ သူတို့ဘက်ကနေကိုရရှင်ဖျားတိုက်ပွဲဆင်နွှဲပြီးတော်မူပါအကြောင်းမူကစစ်မှုဒီကိုတော်ဤအတာဖြစ်တော်မူပါတယ်တိုင်းရင်းသားတမတော်များအချင်းအားထဲမှာလည်းအချင်းချင်းစီလုံးညွတ်စွာနဲ့ဘုံရန်သူအာရမလူတို့ကိုတွန်းလှန်နိုင်အင်္ဂါလဲကိုရောကောင်းကြီးပေးပါလိုအပ်သောကာကွယ်ရေးပစ္စည်းစေဝါအစားတောက်ကုန်ပစ္စည်းများအလုံးလုံးလောက်လောက်ရရှိဖို့လဲကောင်းကြီးပေးပါ စစ်ပရိယစစ်ဗျူဟာများကိုလည်းကိုရရှင်ကောင်းကြီးပေးပါသူတို့ရဲ့မိသားစုတွေနောက်တန်းမှာရှိသောသူတို့ကိုလည်းကိုရရှင်ဖျားကွယ်ကားတော်မူပါ
generation XYZ အားလုံးတို့ကိုလည်းကွဲကဆောင်ရှောက်တော်မူပါအစိုးတိုင်အောင်ဒီတော်လိုင်းကြီးကိုဆင်နွှဲနိုင်ဖို့လိုအပ်တဲ့စိတ်ဓာတ်ကြံ့ခိုင်မှုလုံခြုံမှု ကျမ်းမာမှုစာဝတ်နေရို့ကိုလည်းကိုရရှင်ဖျားကောင်းကြီးပေးတော်မူပါပြည်သူပြည်သားများကိုလည်းစည်းလုံးညီညွတ်မှုရှိစေတော်မူပါအိုးဒီလိုတိုက်ပွဲတွေဖြစ်တဲ့အခါမှာစစ်ပြေဒုက္ခတွေတောင်းတဲ့အခုခါမှာတိတ်နဲ့ချီပြီးတော့ရှိလာပြီးဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့လုံခြုံရေးစာဝတ်နေရင်အားလုံးတို့ကိုလည်းကိုရရှင်ဖျားပြင်ဆင်ပေးပါမိအကြောင်းလက်တော်သေးသူအပ်ပါတယ် စီရီယံလုံနေသောသူတွေအတွက်လည်းဂျေဇူးတင်ပါတယ်နိုင်ငံတော်အတွက်သူတို့ရဲ့ရာထူးတွေအလုတ်ကင်တွေကိုဆွတ်လွတ်ပြီးတော့ရပ်တည်ကြသောကြောင့်သူတို့ကိုလည်းစာဝတ်နေရေးလုံခြုံရေးကျန်းမာရေးကိုရရှင်ဖျားပြင်ဆင်ပေးတော်မူပါပြည်တွင်းပြည်ပမှထောက်ပံ့ကူညီနေသောအလူရှင်များအတွက်လည်းဂျေဇူးတော်ကိုချီးမွမ်း၍အလူရှင်များသည်လည်းစားတဲ့တဘို့လူနိုင်အငံသူတို့ကိုလည်းကိုရရှင်ကောင်းချီးပေးပါ WFP နဲ့UNDP ကလည်းလာမီလာအနည်းငယ်အတွင်းနဲ့2020မှာတိုင်းသူပြည်သားများစည်ရွံ့နွမ်းပါမှုရခိုင်နှုံးတွေ90%ရခိုင်နှုံးအထိမြင့်တက်လာမယ်ပြောသောကြောင့်ဤအမှုကိုလည်းယေရှုခရစ်၏နာမ၌စီတားပါတယ်ထိုကဲ့သို့အခြေအနေအထိစိုးစိုးဝါးဝါးမရောက်သွားခင်မှာဒီတော်လိုင်းကြီးပြေးဆုံးသွားရပါမည်အကြောင်းကိုရရှင်ဖျားကောင်းချီးပေးပါကိုရောဖျားတိုင်းသူပြည်သားများကိုလည်းကိုရရှင်ဖျားကြွေးမွေးတော်မူပါယခုအခါမှာဆိုရင
ကိုရောပါမိတွေခလေးငယ်တွေအိုးတက်ကြီးရွယ်ဦးရဲ့မိမန်တော်တွေအတွင်းမှာငိုရိုးလျက်ဆူတောင်းတဲ့အတန်တွေကိုလည်းကိုရောနားညောင်းတော်မူပါတိုက်သူပြည်သားမိန်းသမီးတို့မျိုးသားတွေရဲ့ โอ้ไอ้เนี่ยဖြည့်စည်းခြင်းခံရပါတယ်စားတောက်ခွေရတယ်ဖြည့်စည်းခြင်းခံရတယ်မိမပြိုတွေမတရားကြင်ကြံခြင်းကိုခံရပါတယ်လူငယ်လေးရှစ်ဦးကြဆုံးသွားပါတယ်တာမီးတို့အင်တန်ဝမ်းနေပါတယ်ကိုရောဖျားအကြည့်ရှူကြွားတော်မူပါမတရားစွာပြုသောသူတို့ကိုကိုရရှင်စီးတာတော်မူပါကိုရရှင်ဖျားသခင်စီးရင်တော်မူပါအဖာတိုင်းသူပြည်သားမြို့သူမြို့သားအပေါင်းတို့ကိုအကြည့်ရှူကြွား၍ ကိုယ်ကရောမူပါစောင့်ထိုင်းမှာမျက်ရည်များကိုတုတ်တော်မူပါယခုချိန်မှာဆေးဝါးတွေအင်မတန်လိုအပ်လျက်ရှိပါတယ်ဆေးကုမဲ့သူတွေဆေးဝါးတွေကိုလည်းအချိန်မီရရှိသွားဖို့ရတွားနိုင်တဲ့ပုံကိုယ်တွေတွားဖို့ရအခွင့်အရာတွေပုံကိုယ်တွေကိုလည်းကိုရရှင်အလင်းအမြန်စေလွတ်ပေးဖို့ရတာမီးတို့ဆုတောင်းပါတယ်ကိုရောအနေနဲ့အရရမှာတတိုင်းတပြေလုံးမှာဖြစ်ပေါ်နေတဲ့အီမတရားစွာ ပြုတ်ချင်ခံရခြင်းကနေကိုရရှင်ဖျားကင်းလို့တော်မူပါအလင်းအမြန်မဆတော်မူပါမတရားစွာပြုတ်တဲ့သူတွေအဖွဲ့အစည်းကိုလည်းကိုရရှင်ဖျားအတွင်းကနေလှိုက်စားပြီးတော့ပြိုကျစေတော်မူပါသူတို့အင်အားကိုချိနေစေပါသူတို့ရဲ့လက်နက်တွေကိုကိုရရှင်ဖျားအစွမ်းမဲ့စေပါကိုရရှင်ကူမတော်မူပါမိအကြောင်းလက်တော်သေးသူအပ်ပါတယ်ကိုရောဖျား တပ်မီရဲ့တိုင်းပြည်ဒီသားနေဒုက္ခခံစားနေရတာမကဘူးကမ္ဘာနိုင်ငံအသီးသီးမှာလည်းအခုအခါမှာကိုဗစ်ကဆိုးကြီးရဲ့တတိယလိုင်းတန်းကိုအလူးအလဲခံစားနေရပါတယ်တပ်မီရဲ့ဒီအိန္ဒိယနိုင်ငံတွေဖြစ်တဲ့ထိုင်းနိုင်ငံတို့အိန္ဒိယနိုင်ငံတို့မှာလည်းအိုးကူးဆက်မှုတွေကြောက်ဖွယ်လိလိဖြစ်နေပါတယ်သေဆုံးမှုတွေလည်းအင်မတန်များပြားနေပါကိုရောအကြည့်ရှုကြွားတော်မူပါကိုရရှင်ဖျားကယ်မတော်မူပါအိုးဒီ အစွမ်းကေဘရာအနီဒင်ရှိတဲ့ဒီထိုးစေးတွေကိုလည်းအဲ့ဒီအမြန်ထိုးရပါမိအကြောင်းကိုရရှင်ကောင်းကြီးပေးတော်မူပါဖာအစ္စရေးနိုင်ငံတွေလည်းနေညံမပြတ်လက်နဲ့ကြီးများနဲ့တိုက်ခိုက်ခံရမှုကိုကာကွယ်ခုခံနေရသောကြောင့်ကိုရရှင်အကြည့်ရှုကြွား၍ကယ်မတော်မူပါတိုက်ခိုက်မှုကိုပြုသောသူတို့ကိုလည်းကိုရရှင်ဖျားစီးတာပေးပါမိအကြောင်းလက်တော်သေးသူအနံပါတယ် ကိုရရှင်ဖျားဒါမီရဲ့နိုင်ငံကိုဤကဲ့သို့ကြီးစွာသောတိုက်ခိုက်မှုတွေဖြစ်စေတဲ့လက်နက်တွေကိုဒီရောင်းချနေတဲ့နိုင်ငံတွေကိုလည်းကိုရရှင်စီးတာပေးပါမိအကြောင်းကိုရရှင်လက်တော်သေးသူအနံပါတယ်ဖာမတရားစွာပြုတဲ့အားပေးနေတဲ့ ဒီဖယမေနိုင်ငံနိုင်ငံကိုလည်းကိုရရှင်ဖျားစီးတာပေးတော်မူပါစီးပွားရေးရအင်မတန်နေချဲ့နေတဲ့ဤဖယမေနိုင်ငံကြီးကိုလည်းကိုရရှင်ဖျားစီးတာပေးတော်မူပါကိုရရှင်ဖျားသခင်
ตามมีด้วยอัตตะดาวอัปปาเรနိုင်ငံကိုအပ္ပါရေချခုပင်နဲ့တာမီတို့စုတောင်းတဲ့ထဲမှာတော့မြန်မာနိုင်ငံမှာတော့ငွေကြီးအချက်တဲကိုရင်ဆိုင်နေရတဲ့စီးပွားရေးလုပ်ငန်းမားများကိုတော့မိမိတို့အနည်းငယ်သောစုငွေတွေကိုဘဏ်ကိုယုံကြည်စွာအထားကြတဲ့တာမီအပေါင်းတို့ကိုလည်းအကြည့်ရှုကြွား၍ စိတ်ပူပန်ခြင်းတွေကိုကိုရိုရှင်မာဇာတော်မူပါမြေအကြောင်းလက်တော်ထဲသို့အပ်ပါတယ်နာတာရှိယောဂခန်းစားနေရတဲ့သူအခုဆိုရင်လေကိုဗစ် 19 တတ်ရမှုတဲ့အတိုင်းမာဇာတော်မူပါတာသမီးတို့တိုက်သူပြည်သားတွေရဲ့အပြစ်တွေခွင့်လွှတ်တော်မူပါကိုရောကိုပြစ်မှာစော်ကားတဲ့ပြောဆိုပြုမှုချင်းချမ်းမှုတွေအလုံးစုံတို့အတွက်လည်းဝန်ချတောင်းပန်ပါတယ်တာသမီးတို့ရဲ့အပြစ်များကိုလွှတ်၍ဆုတောင်းတန်ကိုနားယောင်တော်မူပါပြီအကြောင်းအလုံးစုံကိုတတ်ဆွမ်းနိုင်တော်မူသောတာသမီးတို့ပထနာပြုတဲ့အတန်ကိုကြား၍ မာဇာခြင်းကတက်နိုင်တော်မူသောသခင်ယေရှုခရစ်တော်ဖျားဤနာမတော်မြတ်၌အဖဖျားခင်ရဲ့ပြုတော်မူသောဂျေဇုတော်အလုံးစုံတို့ကိုချီးမွမ်းလျက်ဆုတောင်းပတနာပြုကြပါれဖဖျားခင်အာမင်အာမင်ယနေ့ညာသူတို့ကဆုတောင်းသွားကြတယ်ညီကိုမန္တမညာဆက်လက်ပြီးတော့ဖျားခင်ကိုယုံကြည်ပါမျှော်လင့်ပါ ကျေးဇူးတော်ကိုချီးမွမ်းရအောင်ဖျားခင်ကျမတို့ကိုအထူးပဲမာဇာတော်မူပါဖြစ်ပါတယ်ယခုအခါမှာဆိုရင်ကျမတို့ရပ်ပေါင်း40နေ့ညမပြတ်ကျမတို့ဆုတောင်းတဲ့အစီအစဉ်ကိုစတင်နေပြီဖြစ်တယ်ချက်တော်ညီကိုမန္တမတို့ပါဝင်ကြရအောင်ဒီနေ့ညစပြီးတော့ပါဝင်မယ်ဆိုရင်ဒီကနေပြီးတော့ရပ်ပေါင်း40ပြည့်တဲ့အထိပါဝင်ရမနေ့ဖာမစပါဝင်မယ်ဆိုရင်မနေ့ဖာ17ရက်ကနေပြီးတော့ရပ်ပေါင်း40ပြည့်တဲ့
ကျမတို့စုတောင်းချက်တွေပို့ပေးပါမယ်တနိုင်အတွင်းမှာပဲမကုန်းနိုင်လောက်အောင်ကျမတို့မှာစုတောင်းချက်တွေအများကြီးရှိပါတယ်ဘုရားခင်ရွေးကောက်တော်မူသောသူတို့သည်နေ့ညမပြအော်ဟဲ့စုတောင်းမယ်ဆိုရင်သူတို့ဘက်ကနေအလျင်အမြန်တရားစီရင်ပေးမယ်လို့ဘုရားခင်ပြောပါတယ်ဒါကြောင့်ရက်40ဆိုတာကယုံကြည်သူတွေအတွက်အင်မတန်မှ มุมยะเตลีเซสุเรกะนันဖြစ်တဲ့အတွက်ကြောင့်ကျမတို့ရက်ပေါင်း40အတူတကွဖျားခင်ရှိမှာဆူတောင်းပူရန်ချက်တော်ညီကိုမှမမတို့ဖိတ်ခေါ်တယ်ကိုတိုင်းကမကပါဘူးကိုမိသားစုတွေကိုမိတ်ဆွေတွေကိုလည်းတရက်တနာရီပါဝင်ပူရန်အနည်းဆုံး၃ရောက်ကိုဖိတ်ခေါ်ခြင်းအဖြစ်ဒီရက်40ဆူတောင်းခြင်းမှာဖိတ်ခေါ်ပေးကြပူရန်လဲဖိတ်ခေါ်လိုပါတယ် ကျမတို့ရဲ့စုတောင်းတန်တို့သည်တန်ရှေးရနန္ဒာဘောင်ကဲ့သို့ဘုရားခင်ရဲ့ရှိတော်မှတ်ကိုရောက်ပြီးတော့ဘုရားခင်လက်ရာကိုမကြာမီမှာအောဘွေရာကျမတို့မြင်ရပါမယ်။ဒီညအတူတကအစုပေါင်းစုတောင်းခြင်းအစီအစဉ်ကိုရုပ်သိမ်းဖို့တခြင်းမှတ်သုံးရ63ဦးတာယာသောမြန်မာပြည်တော်အခုချိန်မှာတော့မြန်မာပြည်ကမကြမ်းပါဘူး။သို့တော်လည်းကျမတို့ကဘုရားခင်ပါပြောလေငါကြားစီချင်းကပြောကြတယ်စကားအတိုင်းသင်တို့နိုင်ငံပြုမယ်။
ဒီနေ့ညအစည်းအဝေးကိုရုပ်သိမ်းကြပါမယ်။ Oh.
ยาวเพียงจีนเวพยามาสวาเปียวชาโตแดงปีนิ้งเซจีอาเพียงยาดองเวกูยุนชาโตแดงปีจะโซกุเลนิ้งเปโตแดงปีเนี่ยลู่ตะกุตะเชียงมุกุนามะคันอาตมาอมุยาดูกูมันจีมิชูโตปีดูปีดาลีพิจีอาเพียงกบะเลมาเปียงเลวิโรชิมอนเซียพิโตเนงันจีพิโต ยาวชีนังบุญทรัพย์ยาดีเจ้าหนังงานจีบก้าวจีไปเลยสามารถที่จะปฏิบัติได้อามีเจ้าหนูหนังงานจีผมมาคุยเรื่องชีวิตน่ะเรื่องนั้นก็สุดเลยเจ้าหนูหนังงานจีอาเกี่ยวกับเจสุปีรุมปฏิบัติได้อามีเจ้าหนูหนังงานจีผมมีโอกาสเห็นชันตาปีรุมปฏิบัติได้อามีขมิโรพยาธิเกี่ยมิดดารอตารุยิสุกิตอเยจีสุโรนี่ตั้งเช่นเราวันนี้เราพยายามไม่ได้บวชจริงจีสุอับปางดูดี อามีมีวันในงานยิ่งมากมีที่ในใจในทางจ้าดอตามมีเอี่ยวเต็มปนัยละก้าวในงานยิ่งปนัยละก้าวยิ่งคุ้มมาสั่งยิ่งกาละสิมีเตียวดีชีดีเนบาสิตรีอามีอา